မလေးကကိုယ်မူရာတွေကိုယ်တိုင်းအားစိုက်ပြီးတော့ဆွေးနွေးရှိလို့ရှိရအောင်လေးဟာတစ်ခဏတစ်ခဏစိုက်ဆိုင်ပြီးတော့ကတ်ချထားတဲ့ကလေးကသမာဓိဖြစ်ပေါ်ဆက်မှပြီးတော့ဆက်သွားတယ်အဲဒီကလေးကသမာဓိနဲ့ရှုမိသမျှရုပ်မနှမျှကိုပေါင်းတာဖြစ်ဖြစ်ပိန်တာဖြစ်ဖြစ်အခြားခြားပေါ်ရခုမူရာဖြစ်ဖြစ်ပေါ်လေအဲဒီသမာဓိနဲ့စိုက်မိသမျှရှုမိသမျှရုပ်ကိုအမူရာမနှမျှကိုရှင်းရှင်းလင်းလင်းတက်တက်သွားကြည့်ရတယ်။ဘိုင်းကြီးတစ်ဘိုင်းကြီးပေါ်လေကြောက်ပြီးတော့ကြည့်နေပုံလေးကိုပြောပါပါ။အဲဒါဟာသမဇာနာအယသမပညာညာမှာပဲလို့ပြောပါရစေ။အဲဒါနဲ့ဆက်ပြီးတော့ကျောင်းရှင်လည်းဘုရားဖြစ်အောင်ရှုခွင့်အာရုံတွေကိုရှုခွင့်အာရုံအစီအကြီးကိုပေါ့လေကံတာစိတ်ဓာတ်စဉ်းစားဆိုတဲ့အနေနဲ့ဆရာကြီးလည်းပြောတော့ပါရဲ့ကံတာဆိုတာကတော့ဉာဏ်ရှိအစရှိတဲ့ဉာဏ်ရှိတတ်တယ်ပေါ့ဉာဏ်ရှိရဲ့နာရဲ့နှာခေါင်းရဲ့ရှားရဲ့ကိုယ်ရဲ့မနာခေါ်တဲ့ဖတ်ရဝတ္ထုရပေါ့ဒီဘုဖတ်ရဝတ္ထုရပြည်ရမနာပေါ့ဆရာတော်တော်၆ပါးခေါ်ရတယ်သူကအခန္ဓာပါပဲအတိတ်ကဆိုတာကတော့အရှင်းရဲ့အတန်ရဲ့အနာရဲ့အရာသာရဲ့အတွေ့ရဲ့ဒါကစံစီပွဲရအာယုံရပါလေ။စံစီပွဲရအာယုံရအာယုံဒီပေါ့။စံတိပွဲရအာယုံ။ဆံလို့။ဒါကရောတိုက်တတ်ပါလေ။စံတိတိုက်တတ်ကြီးဟာဆံရဆံရအခန္ဓာဖြစ်တဲ့အစီတက်တွေမှာသွားပြီးတော့တက်ခပေါ်ပါတယ်။အရှင်ယုတ်ကလက်ရှိအစီမှာသွားပြီးတော့တက်ခပေါ်တယ်။အတန်ယုတ်ကနားမှာတက်ခပေါ်ပြီးတော့ပေါ်တယ်။အနာယုတ်ကနှာခေါင်းမှာတက်ခပေါ်တယ်။ဆရာသာယုတ်ကရှားပေါ်မှာတက်ခပြီးတော့ပေါ်တယ်။အတွေ့ယုတ်ကတော့ကိုယ်အစီတက်မှာသေတာစုပြည့်တဲ့နေရာထားလာတယ်မှာကျန်လာနေတဲ့နေရာထားမှာတက်ခပေါ်တယ်။စံတိပွဲရအာယုံကတော့ခုနစံတိစေရာစိတ်အစင်ပါပဲဘုံစိတ်လို့ခေါ်တော့ဘုံစိတ်စိတ်စင်နေထားပါတော့စိတ်ချင်မှာတွားပြီးတော့ပေါ်တယ်တဏှာတရားအရာဥဒ္ဓမှာတွားပြီးတော့ပေါ်တယ်ဆရာဒီတိတ်ခပေါ်ပြီဆိုလို့ရှိရင်ဒီကိခံစားဆိုတော့ကြည့်လာရတွေ့လာရခံစားလာရပေါ့သူတည်းဖြစ်တယ်ဖြစ်ဆိုတာကတိုက်ခတ်ရဇောရကိုလိုက်ပြီးတော့ကွဲပြားမှုရှိပါလားအတိဆိုတာကတော့အာယုံရည်သက်တဲ့သဘောတက်တက်ပါလေဒီကတော့ဆိုတော့ဇောရလိုက်ပြီးတော့ဆောင်လို့ကွဲပါပါလေဒီကတော့မျက်စိအခန္ဓာမှာအခြင်းအတ္တခပေါ်လို့ရှိရင်ဉာဏ်တိဉာဏ်တိဉာဏ်ခံစားဖြစ်ပါတယ်။ဆရာဖွင့်တဲ့နာသီသာမှာအတ္တခိုင်းတဲ့တ္တခပေါ်လို့ရှိရင်ဈာတိဈာတိဈာခံစားဖွင့်တတ်ပေါ်ပါတယ်။နှာခေါင်းအသီးသာမှာအနတ်တ္တခပေါ်ပေါက်လာလို့ရှိရင်နာတိစိတ်လံခံလံတွေ့လံခံသာဖြစ်ပါတယ်။ဆရာအခန္ဓာမှာ
ဘုရားသာ6မျိုးတိုက်ခတ်ပေါ်လာလို့ရှိရင်ဘာလို့လဲအရာသာပြည့်တယ်ပဲဆိုမှာပါလေရှိရတော့ဆရာပြည့်တယ်ဆိုရတယ်ကောရာသာပြည့်ရာသာပြည့်ရာသာခံစားတယ်အဲ့ဒါကြီးပုဏ္ဏတည်းပြောပါလေသေတ္တာစုကြည့်တဲ့နေရာဌာနကိုကြည့်ရမှာအတွေ့အကြုံပေါ့လေမာကျောကျန်လူပူနွေးအေးဖို့တောင်းကျင်းဆုံးရှားပါတယ်ဒါရင်ပေါ်လာပြီဆိုလို့ရှိရင်မာတိကျော်တိကျန်တိလူတိပူနွေးအေးဖို့တိတောင်းကျင်းလုံရှားကြည့်ပါတွေ့တိကလေးတွေ့တိတွေ့တိတွေ့ခံစားတာရှိတယ်ဒီကုရိမန္တမယကိုလက်ခံဆိုင်နေတဲ့မနောအခြေကမှစိတ်အခြေကမှစိတ်ကုရရအာယုံစံတိပွဲရအာယုံလေးပေါ်လို့ပေါ်လာလို့ရှိရင်ဒီရောင်ကြားတဲ့အောင်လည်းအောင်စားတဲ့အောင်ဖြစ်ရအောင်စံတိစိတ်ကြီးပါလေ။ဟုတ်စံတိစိတ်ကြီးစံတွေးတာလေစံခံစားတာလေပေါ်လို့အဲ့ဒီအဘုဒ္ဓတိရှိပါတယ်မှာအဲ့ဒါဒီကုသိုလ်အဖြစ်နဲ့ဘုရားချက်ပြီးတော့ပြောပါတယ်။ဒီတော့တကယ်လို့ကဒွါးချောက်ပေါင်းကအတိုက်အခံဖြစ်တဲ့အဟောဘတိုက်ခတ်ပေါ်လာပြီဆိုလို့ရှိရင်အပွင့်တတိတိခံစားဆိုတာအပွင့်တတိဖြစ်တာ။တရားအထေရမှာဒီလောက်ရှုပ်ွေးအနေနဲ့သိထားရင်လုံးလောက်ပါပဲ။ဆရာကြီးရဲ့တကယ်လို့ပေါ်လာတာမဟုတ်ပါဘူး။ခေစားရခေစားရတခုပေါ်လာပါတယ်ဒါကအာမျက်စိနဲ့ဆက်ပြီးတော့ဒီကနားနဲ့ဆက်ပြီးတော့ပေါ်လာပါတယ်ဆရာကြီးကလည်းရှုခွက်လို့ခေါ်ပါတော့ရှုခွက်ရှုခွင်းရှုခွက်လေကတော့တကြည်ကြီးပေါ့လေဆရာကြီးကလည်းကိုကြီးရတော့အခုကြီးရတော့ကိုကြီးရတော့ဆရာကြီးပဲအဲ့ဒီကိုကြီးရတော့မှသူ့အပိုင်းနဲ့သူ့အပိုင်းကိုသတ်မှတ်ထားတယ်အခုကလေးတွေရှိတယ်ရှိတော့ကိုင်းကြီးကိုရှိရတာမဟုတ်ပါဘူးကိုင်းကြီးရှိအပေါင်းကြီးကဘာမှထိရှားမှာမဟုတ်ဘူးထိရှားပေါ်ရအခွက်ကလေးတွေပါခန္ဓာတိုက်တာဖွင့်တဲ့အရာလေးကြီးရှိရတာပါခန္ဓာတိုက်ဖွင့်ဓာတ်အစုကြီးထဲမှာတတိယနဲ့စုထအမှတ်၃နဲ့အမှတ်၄ရတော့ဒီမှာတော့ဖြစ်နေတယ်လို့ပြောမှာပါဖြစ်နေဆုံးပါနတိရဲ့သဘောပြီးတော့ဒီရတာရှိတယ်ဆိုအရသာဆိုစတဲ့အခါတော့ပါတခါတခါမှာကိုယ်စိတ်ကိုသင်ပြရတဲ့အခါတော့အနတ်ဒီရတာလေးပါလေးရတာမထင်တာထင်ရှားပါလို့ဒါလည်းနေပါတယ်ဒုတိယလိုက်တာကတော့အမှန်တည့်တဲ့အနိတာတော့မတော်လေးတဲ့ဆောင်ရှင်ကတော့ဖြစ်နေရပါတယ်။ဒီနဲ့ကြားလိုက်ကြတာပါလေဒါကြောင့်ဆောင်ရှင်ဖြစ်နေရပါတယ်။အဖြစ်အများဆုံးကတော့ခုနကဖြစ်ပေါ်လေ။ဟုတ်။ဒီတော့ဖြစ်အများဆုံးကတော့စိတ်သာစုပြည့်တဲ့နေရာဌာနတိုင်းမှာကျန်ထားပြီးတော့တည်ရကိုရှိတတ်မှာသိချင်လို့ရကြောင်းနဲ့မာပြော့ကျန်လို့ပူလေးအေးပြီးပေါ့တောက်တဲ့ဆုံရှားကသိချင်လို့ရကြောင်းနဲ့အတိုက်တက်တွေကလာပြီးတော့တိုက်ခတ်ပေါ်လိမ့်ရှင်ခဏမာရာကြည့်လိုက်လို့ရှိတယ်မာကြည့်တော့ကြောက်တာကြည့်လိုက်ကြည့်တော့နေရကြည့်လိုက်ကြည့်နေရကြည့်ပါကျန်တာကြည့်လိုက်ကြည့်ကျန်တာကြည့်ပူလာအချိန်လာလို့ဒီကိုဒီအဲ့ဒါအချိန်လာလို့ဒီအေးဒီပေါ့ပူလာတဲ့လောကအဲ့ဒါကမဟုတ်နုံနုံလေးရှိတယ်ဆိုရင်နုံဒီပေါ့တခါတခါပေါ့တဲ့ဆူစားလို့ဒီပေါ့ဒီပေါ့ဒါကတော့မှကျင်းလာလှုပ်တာတစ်ခုထင်ရှားလို့ရှိတောက်တဲလာတယ်ဆက်လို့ဒီဒီကြည့်ပါလားဒါရတော့အခွန်တက်တယ်ပေါ့ဆိုင်ရခုစီတာမှာဒီအတိတ်ကနဲ့ကနအကြည့်စိတ်နဲ့ဆုံးတွေ့တဲ့သဘောပေါ့။ဒါဖတ်တာကောပါလေ။ထီးကြည့်ပါလေ။ထီးကြည့်ပါ။ကောင်းတဲ့အခြေအနေနဲ့ကြည့်ရလို့ရှိရင်ခံစားလို့ကောင်းတယ်။မကောင်းတာနဲ့ကြည့်ရလို့ဒီခံစားလို့မကောင်းဘူး။ဒီလိုဖြစ်သွားတာပေါ့လေ။ဒါလေး
ဒါတော့ခံစားတော့ပေါ့။နတရားထဲမှာဆိုလို့ရှိရင်ဒီတိတ်ခံဒီတိတ်ခံစားတော့အထင်ရှားတယ်။သေကုသနာကြံစီစကားကတော့သေကုမှုဥစားပြည့်နေတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်တော့သူတို့ကတော့သူဥစားပြီးတော့သူကတော့မရတာပါ။ဒါကအလင်းလေးထွက်သွားတဲ့စိတ်ကူးလေးတွေကတော့ဒီနှစ်ပါးငါအမှန်ငါတော့အထင်ရှားမှန်ငါအထင်ရှားဆုံးပဲ။ဒီသာဝကဥပဒေနဲ့ပြီးနေပြီဆိုတော့ခုနခံတိုက်ခွင့်တက်စီတွေမှာဆိုလို့ရှိရင်အထင်ရှားဆုံးဥစားပေးပြီးတော့မှာ။အထင်ရှားဆုံးပြီးတော့တက်ကတက်ကလည်းရှင်းနေတာ။ဘုံပေမှုဆိုတာမျိုးကတော့ရှင်လေးဆိုင်လေးနဲ့ဆက်ပြီးတော့ဖုံးလေးပြင်လိုက်တဲ့တော်လေးကိုဆက်တဲ့သဘောကြီးဟာအများကြီးလို့ရှင်းနေတာရှင်လေးဆိုင်လေးရက်ထားတဲ့အခါကျမှလည်းဒီလိုလေးရက်တော့ပါဒီကားဒီဘက်ကညံတိုင်းတော့လောက်ပါပြီဆိုလို့ရှိရင်ရှင်လေးဆိုင်လေးရှိတော့ဖုံးပြီးတော့လည်းမရှိတော့ဘူးအဲ့ဒါတော့ထင်ရှားပါလိမ့်မယ်အဲ့တော့ထားပါတော့သဒ္ဒရိယခန္ဓာတိုက်တာအခွင့်အရေးဆိုတာဓာတ်တဘာဝတည်းသူသဘောသူဆောင်းနေတာသူသဘောသူဆောင်းနေဆိုတာဆံရဆံရကိုယ်စီတဘာဝလေးကြီးရှိနေတာကိုသူသဘောသူဆောင်းနေခေါ်ပါလားသူသဘောသူဆောင်းနေဖြစ်နေတာဟောပါဠိလိုဓာတိလိုခေါ်ပါတယ်ဓမ္မတတ်တဘာဝဟောပါမယ်ပရိသတ်ဒီပေါင်းစုပြီးတော့ဖြစ်နေတာပေါင်းစုပြီးတော့ဖြစ်နေတယ်ဆိုတော့တစ်ခုချင်းတစ်ခုချင်းဒါကခန္ဓာပဲဒါအတိုက်တာပဲဒါအခွင့်တော်ဆိုပြီးတော့ဒီလိုကြီးခွဲချပြီးတော့ရှိလို့တော့မရဘူးဆက်လို့သိကူလို့ရှိနေလို့ရှိရင်ဖြစ်ဖြစ်ကြည်အောင်ရနေတော့ဖြစ်ပေါ်တဲ့ခန္ဓာတိုက်တာခွင့်တတ်ပြီဖြစ်တော့လို့ရှိလိုက်မဖြစ်တော့ဘူးစဉ်းစားနေလို့ရှိရင်ဘာသာမှတ်မယ်လို့လဲအကိစီပြောလို့မရဘူးမနေ့ကပြောခဲ့တဲ့ဥပမာလိုသူကြောက်ကြည့်နေလို့ရှိရင်လည်းရှင်းဆိုင်သူများနဲ့ကိုယ်ပြတာဆိုင်ပြီးတော့တွေ့ဆိုတယ်တွေ့ဆိုင်ကြည့်ပေါ့တွေ့လိုက်တာနဲ့မျက်နှာပုံပြီးမြင်သွားပြီကသူမျက်နှာပုံပြလို့ဆိုတာပေါ့ဆက်ပြီးတော့ဆိုင်ကြည့်နေလို့ရှိရင်မျက်နှာလည်းအစိတ်ပိုင်းလေးတစ်ခုစီတစ်ခုစီပေါ့ရောက်ရောက်သွားတဲ့အခါမှာအဲ့ဒါလေးကိုကြည့်တော့ကွဲကြည့်တော့ရှင်းရှင်းလင်းလင်းကြက်ကြက်သားသားတစ်ပိုင်းစီတစ်ပိုင်းစီကွဲပြီးတော့ကြည့်တော့အစိုက်ရှုတာကိုတောင်းရှိအပိုင်းလိုက်ရှုပါအဲအပေါင်းလိုက်ရှုပါမှဆိုက်ဆိုက်ပြီးတော့အများသာရှုပါမှအဲ့ဒီအပေါင်းထဲမှာအစိတ်ကလေးတွေပေါ့လေထင်ရှားတဲ့အစိတ်ကလေးတွေတိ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 ထွက်နေကြတာမင်းရဲ့ဥပမာပြောခဲ့ပါလေဒီမှာအခုခန္ဓာတိုက်တာအခွင့်လက်ကလားထင်ရှားတဲ့ဥပမာနဲ့ပြောရလို့ရှိရင်ခွန်ကြီးတို့မပလက်ဆောင်လို့ဆိုတာရှိပါလားပါဠိလိုတော့ကုရိယကန္တ၆ခေါ်ပါတယ်။နေရောင်ရှိဖို့စိုက်တဲ့ကြောင့်နေရောင်ရှိတဲ့ကြောင့်လည်းလို့ရှိရင်အောက်မှာလောင်သာရှိလို့ရှိရင်နီးလောင်သွားတဲ့ကြောင့်ပါနီးလောင်နေတဲ့ကြောင့်ပေါ့။ဒီဘူးလေးဆက်ပြီးတော့အဲ့ဒီမှမလို့အောက်မှာလောင်သာလေးဟိုလေးစိတ်ကလေးထားတယ်။အဲ့ဒါမှာသာလေးခံစားခံစားလို့ရှိရင်အဲ့ဒီမှမလို့ကမြောက်ရှိအဘုဒ္ဓကိုဆုစည်းတယ်ဆုစည်းပြီးတော့ထွက်လာတဲ့အဘူဟာပြန်ကျဲပြီးတော့ထွက်လာတဲ့အဘူရဲ့ဆိုင်စိတ်အားကောင်းတယ်စိတ်အားကောင်းတဲ့မဘလူဝတဆင်ဆုစည်းပြီးတော့ထွက်လာတဲ့အားကောင်းတဲ့အဘူဓာတ်နဲ့တွေ့ရတဲ့လောကဟာတဖြည်းဖြည်းဒီဘူလေးကြီးထွက်လာပြီးတော့နောက်ကြီးဖြစ်လာတယ်နောက်ကြီးတော့လည်းဖြစ်သွားတယ်ဒီတော့ကနမမလူကမြောက်ကြီးရလာတဲ့အခုဓာတ်ကိုလက်ခံဖမ်းနေတယ်ဆိုတော့အခန္ဓာခေါ်ပါလေမြောက်ကြီးအခုဓာတ်ကတော့အတိုက်ဓာတ်ကိုခေါ်ပါလေအဲ့ဒီစခုရှားထဲမှာရှိနေတဲ့လောင်စာစိတ်ကတော့အပွန့်တက်ကိုခေါ်ပါလေပွန့်တက်ရှိတယ်ပြောတော့လောင်စာစိတ်ကအပွန့်တက်တို့ဒီစိတ်ကမျိုးလေးကသာမိဖြစ်လာတာဘယ်ရဖြစ်လာတယ်လဲမျိုးလို့ရှိရင်သာမန်ဖြစ်လို့ရှိရင်တော့လောကစိတ်ကိုဆက်လောင်တာဖြစ်တော့
စိတ်ကပဲဖြစ်ကြတယ်ကြည့်ရမှာပဲမှားတယ်လားဆိုတော့လေမှားတော့မှားပါဘူးသို့တော့ကြည့်ဆုံးတော့မဟုတ်ဘူးဒါလောကလူလောကမှာတော့ဒီလိုပါပဲလောကစိတ်ကဖွင့်တာမြင့်ရှိလာတယ်ဆိုလို့ရှိရင်စိတ်ကကြီးသက်သက်ထားကြည့်ပါလားဒီလည်းပဲထားကြည့်ပါကြည့်အရင်ထဲပဲထားကြည့်ပါကြည့်ဘာလို့ကြီးကြီးဖြစ်တော့ဒီဘုရားဆွတ်ပြီးတော့ခုနလေယောင်ရှိကိုမှမလို့နဲ့ဆုစီးပြီးတော့အဲ့ဒီအောက်ကလောင်စာထားလိုက်တဲ့အခါမှာလူပူရှိန်နဲ့ခန္ဓာဖြစ်တဲ့မှမလို့နဲ့လူပူရှိန်အတိုက်တတ်တယ်ပေါ့လေပေါင်းဆက်လိုက်တဲ့အခါမှာခုနကြီးဖြစ်လာတာတဲ့ကျောင်းစုရင်ရောက်မှာထွက်ပေါ်တယ်မြည်စရာတရားပါတယ်ဒီမှာဘုရားမှာလွတ်ပြီးတော့ပို့ဘူးဒီတော့မှမလူလည်းပဲအခန္ဓာရုပ်တရားပဲဟောနေအောင်ရှိဘုဒ္ဓကလည်းပဲအတိုက်ကျရုပ်တရားပဲဘုဒ္ဓမြည်ရလည်းပဲရုပ်သဘောတွေဆိုတော့ရုပ်တရားလို့ဆိုအောင်ပဲဒါပေမဲ့သဘောပေါ်လို့အောင်ဆိုတော့ဥပမာပြရတာဆိုတော့နံသဘောပေါ်တယ်ဒီမှာနံသဘောခိတိသွားတာပါလေ။မာရာပြောတာစတယ်ခိတိသွားတာ၊ခိပိသွားတာ၊ခိခံစားတာပါလေ။ဒါရီရဏတဘောအပွင့်တက်ကြီးခေါ်ရတယ်ကွာ။အဲ့ဒီအပွင့်တက်ဟာကိုယ်ကြည်တတ်မရှိလို့ရှိရင်လည်းဒီအပွင့်တက်မဖြစ်ဘူး။ကိုယ်ကြည်တတ်တော့ရှိပါရဲ့။ဒါပေမဲ့လို့အတိုက်တက်ဖြစ်တဲ့အတွေ့ရုပ်ကြီးကလာပြီးတော့မကြည့်ပါဘူးဆိုလို့ရှိရင်လည်းဒီအတိမဖြစ်ပါဘူး။အတွေ့ရုပ်ကြီးကကိုယ်ကြည်တတ်မှလာပြီးတော့တိုက်ခတ်ပေါ်လို့သိတာစီးတဲ့နေရာဌာနမှာပြန်လာနေတဲ့အခြေကလက်ခံဖွင့်ပြီးတော့တည်တည်တဲ့စိတ်ကြီးဖြစ်တာဆိုတော့ဘာလဲစက်ကိုကြည်တတ်နဲ့တိုက်ချက်ဘာသာရုပ်တရားတိတိတိတ်ခံစားဒုတိခံစားတာကတော့အဖွင့်တတ်တဲ့တရားဆိုတော့ဆန်တရားတဲ့ရုပ်တရားဒါပဲရှိတော့အဲ့ဒီဟာကိုသဘောမပေါက်တဲ့လူတွေကသမင်ရအားလုံးအများစုလူတွေကပေါ့လူတွေကိုယ်ကအများညီညွတ်ညီချင်းအတိုင်းပေါ့လေပုဂ္ဂိုလ်ပဲပုဂ္ဂိုလ်ကမျိုးအဲပုဂ္ဂိုလ်ကထိသွားတာပဲသတ္တဝါထိသွားတာပဲမိမကထိသွားတယ်ယောက်ျားထိသွားတယ်စသည်ပေါ့လေအဲ့ဒီလိုသူတို့ကိုယ်လိုပြင်ရအကြည့်ရောပေါ့အဲ့ဒါမပေါ့ဒီလိုအဲ့ဒါလေးတွေရလည်းပဲမြဲနေတယ်ဒီကခိုင်ခိုင်ကနေတယ်ကြည့်ရတာကောင်းတယ်ဟွန်းအဲ့ဒီလိုမြဲဆွေးပြီးတော့ကောင်းစားတယ်အတ္တလေးကကြည့်ရဆိုတော့ဒီလိုမဟုတ်တာကြီးကိုယ်လုံးအဆွေးရဝင်ကုန်တော့ဘုံမတတ်တယ်ဖြစ်ကုန်တာလည်းမဟုတ်ဘူးဒီတော့အခန္ဓာတိုက်တော့ဖွင့်တာဒီခိုင်အတုခိုက်တဲ့ဒီဘောလေးဖြစ်တဲ့ကုလသစ္စာကြီးနဲ့မရှိမှဖို့ဆိုလို့ရှိရင်တော့လူတိုင်းအများစုပေါ့အများစုဖြစ်တဲ့လူတိုင်းအမြင်အတိအကျတက်မှာမဟုတ်တော့ဒီတိုင်းဒီတိုင်းအစွဲလက်ချက်မှာမဟုတ်တော့ဘူးမှာကိုယောဂီအမြင်ဒီလိုရောက်ဖို့ခုကနအားတိုက်ပြီးတော့ပေါ်ရလေးတွေပေါ်ဆက်ရှုတော့ရှုအောင်မှာစိတ်လေးစိုက်ကြပြီးသဘောမှမစိုက်ကြပြီးဆိုလို့ရှိရင်ခန္ဓာပုံမှာစိုက်ကြတော့အခန္ဓာကြည့်တယ်တိုက်တာပုံမှာစိုက်ကြတော့လေဒီအတိုက်တာကြည့်တယ်အပွင့်တာပုံမှာစိတ်လေးစိုက်ကြတော့လေအပွင့်တဲ့ကြည့်တယ်သတ္တဝတ္တတည်းကြည့်တာသတ္တဝတ္တတည်းတယ်ဆိုတော့ပုဂ္ဂိုလ်လည်းမဟုတ်သတ္တဝါလည်းမဟုတ်ယောက်ျားလည်းမဟုတ်မိန်းမလည်းမဟုတ်ဓာတ်ပဲဆိုတော့ဘောဒီအဲဒီအခန်းတိုင်းရှိနေတဲ့သဘောကိုပါဠိလိုဓမ္မသံသညာခေါ်ပါတယ်မှားတော့အရှိပါပါလောစာဖြစ်တဲ့စက္ကူမှာဒီမိဖြစ်ရတာဟာသရိယကတ္တကြောင့်လေလေယောင်ခြေနဲ့ပေါင်းစုံညီညွတ်လို့ဖြစ်ရတာ။သရိယကတ္တကြောင့်လေလေယောင်ခြေနှုတ်လိုက်လို့ရှိစိတ်ကစိတ်ကိုတိုင်းပါ။သူတို့ကပေါင်းလိုက်တဲ့အခါကျတော့မိဖြစ်တာလေစိတ်ကလောင်စာစိတ်က။ဒီဒီနည်းဟာသံဃာစိတ်ကူမှာအရှင်လေးရှိနေသလားမိမျိုးလေးရှိနေသလားဆိုတော့ဒီလိုတော့ပြောလို့လည်းရအောင်
သူရကျန်တော့မှဘန္တာကြောင့်မှလည်းနည်းနည်းရှိရတယ်ဒီလိုပြောလို့မရခဏမြောင်ရှိပါတယ်ပဲနည်းနည်းရှိလားဆိုတော့ကျွန်တော်အပူတတ်တယ်ရှိတာပဲသူရကျန်တော့ကြောင့်မှလည်းဒီအပူတတ်ကိုလက်ခံဖန်ပြတယ်အမေဆက်ရှိရှိတတ်တယ်ရှိတယ်စိတ်ကမှတော့အရှိတတ်ရှိတယ်ကွာလောင်လာရမှာအရှိရှိလောင်လာတာဒါပဲရှိတယ်ဒီတော့အရှင်သက်မလောင်ရင်ကဒီသုံးရက်မှာဘယ်အယူသားတွေမှအောင်းနေတာမရှိဘူးခဏတကြီးကတည်းကစောင့်နေနေပူချိန်နဲ့ပေါင်းဆက်လိုက်တဲ့အခါမှာအဲ့ဒီကစီစီပြည့်လိုက်တဲ့အပူချိန်ကဆက်ပြီးသွားတဲ့အခါကျတော့ငါကအရှိရှိနေတာဆိုတော့ကြီးချက်လာတာပဲဒါပဲဒီတော့ဤရှိရတာဟာခန္ဓာတိရကန္တာ၆နဲ့၄ယောက်ရှိနှစ်ခုပေါင်းလိုက်ဖြစ်လာတာဆိုတော့သိထင်ရှားတယ်ဘုရားမှာအဲ့ဒီခုကြီးအရှိဦးဆိုလို့ရှိရင်လောကဟာသိကြည့်နေလို့ကတော့ဘယ်တော့မှမလုံးပါဘူးဒီတိုင်းဒီတိုင်းပါပဲဒီမှာအဲ့ဒီသဘာဝကိုသိရပါတယ်ဘုရားဒီတော့ဉာဏ်တရားတွေဟာလည်းပဲသူ့ခိုက်တတ်တဲ့ဒီဘောကြီးခန္ဓာဖြစ်တဲ့တိုက်တာကခန္ဓာဖြစ်တဲ့အတိတ်တည်းကောလေတိုက်တာဖြစ်တဲ့အာယုံ၆ရောပါဘောလေလာပြီးတော့တိုက်တဲ့အခါမှာကြည့်ဖို့ကြည့်ဖို့ခံစားဖို့ဆိုတာဒီလိုပဲပေါ်ရကြရပါပဲအဲ့ဒီပေါ်လာတဲ့ယုံ난တရားတွေကခန္ဓာတိုက်တာပုံတတ်တရားတစ်ခုချင်းရှိပေါ့ကိုယ်ကြည့်တာဒီလိုလုံးပြနိုင်တယ်ကိုယ်ကြည့်တာဟာပုဂ္ဂိုလ်လားတတော်အကောင်ကြီးလားမိမမိမလာယောက်ျားလာဆိုတော့ဘာမဟုတ်အဲ့ဒီမှာဟုတ်မဟုတ်တာပါလေခြေတက်လာရှိခြေတက်ကိုလည်းပုဂ္ဂိုလ်တ attva လောကကြီးမှာမဟုတ်ဘူးစိတ်ချမိမဆိုတာလည်းပဲပုဂ္ဂိုလ်တ attva ဆိုတာလည်းအခြေတက်မဟုတ်ဘူးတခြားကြည့်နေလို့တိုက်ခတ်ပေါ်လာတဲ့ဟိုလားအတွေ့ပေါ်လေမာပြော့ဘူမေအောင်တင်လှူရှာတခုချင်းစီပေါ့ဒီမှာလည်းသဘောလေးလာကြည့်ကြောက်တဲ့သဘောလေးဆိုပူတဲ့သဘောလေးလာကြည့်တခုချင်းကိုကြွကြည့်တာပါလေပုဂ္ဂိုလ်လားတ attva လားသင်္ကြန်ကမိမလားဘာမှမဟုတ်အပူကပူပဲပုဂ္ဂိုလ်တ attva ရောက်ကြမ်းမိမဆိုတော့ဒီမှာတ attva ပဲပြင်းရပဲဒီမှာလည်းဘာမှအကောင့်တရားလေးရတာမဟုတ်ဘူးတခြားကြည့်တယ်တ attva ဝင်ဆက်တဲ့ကျတော့တိတ်ထင်ရှားတာပဲအဲ့ဒီနှစ်ခုပေါင်းလိုက်လို့အတိစိတ်ကလေးတွေဖြစ်တာဘာလဲတိတိစိတ်ကလေးတွေဖြစ်ရတာတိတိဆိုတာလည်းဖြစ်တာတိခံစားမှုတွေဖြစ်ရတာဒီခွေးချင်းကြည့်ဘယ်လိုယောက်ျားလားမိန်းမလားပုဂ္ဂိုလ်လားတတ်တော်လားဘာမှမဟုတ်ဘူးတိတိနဲ့တိတိနဲ့တိခံစားတာဒါမှရှိတာပါတော့အဲ့ဒါသဘာဝဆိုတာစိတ်ထင်ရှားတာပါတယ်နော်အဲ့ဒီသဘာဝရဲ့အမှန်လေးကိုကြည့်ဖို့ရတဲ့ကြည့်စေကာလမှာပါလေ။ခေါင်းတွေပိတ်တယ်၊ကိုယ်တွေဆံတယ်ကာလမှာပါလေ။ဟုတ်လား။ဒုံနာဝီရစိုက်ပြောပါလေ။ဆွေးနေစွာရှုမှတ်ပြီးတော့စိတ်ဆူဆီးဖို့သမာဓိရတဲ့အခါမှာအမှန်တိုင်းကြည့်ကြည့်ခနိုင်တယ်ဆိုတော့ပါလေ။အဲဒါအမှန်တိုင်းကြည့်လို့ဆိုတာကတော့ကိုယ်ရဲ့ရှိရမယ်၊တတိရှိရမယ်၊သမာဓိရမယ်။ဒါပါ။ဒီဝိရိယတတိသမာဓိရသမာဓိခန္ဓာ။အဲဒါသမာဓိရင်းမယ်၊ဒီရင်းနဲ့မန္တိတိဝရဒီတိဝရတော့လေသူကဒီနေသွားတာမန္တိတိသွားတာကဝိပဿနာရည်ရမို့ဆိုတော့အတိတ်ကဖြစ်တဲ့အတွေ့ရုပ်တွေကိုသင်စားစားပါလေတည်ရဖို့ရအတွက်ဒီကိုအချီတက်ကအထောက်ကူပြုရတယ်မာတိယစာဒီပေါ်လေအတွေ့အကြုံကိုကြည့်ကြည့်လို့ရှိရင်စိတ်သာစုပြည့်တဲ့ခန္ဓာကိုယ်အစိတ်ပိုင်းတစ်ခုနဲ့ကြည့်ကြည့်ရတယ်ကြည့်ကြည့်ရင်ကြည့်တာပဲတွေ့နေပြီးတော့အရင်ဆုံးနဲ့သွားပြီးတော့ကြည့်လို့မရဘူးတကယ်ကြောင်းလေးနဲ့ကြည့်လို့ရှိရင်လည်းဒါလည်းပဲမကြည့်နိုင်ဘူးအမွေးသတင်းသာရင်းနဲ့သွားကြည့်လို့လည်းပဲဘာမှကြည့်ကြည့်ပါဘူးစိတ်သူကြီးတဲ့နေရာထားတာလည်းအခြေသက်ကြီးပြတ်လာတယ်အဲ့ဒီအခြေသက်နဲ့
ထိပါရှိပါမှာတိရုပ်တရားသင်စားတယ်။အဲဒီတိရုပ်တရားကြီးနေမှာအကောက်နေမှာ။တောင်းလို့အတွေ့ထင်ရောက်ကောင်းကောင်းကြည့်တဲ့။တိရှိစရာရုပ်တရားကိုကောင်းကောင်းထင်နိုင်မအောင်ကြည့်လေလေတဲ့။ဆရာဟာအန္တရာယ်။အတွေ့အစီဆိုဆောက်ဖို့ပေးစီတဲ့။တိလုံရစကောင်းတဲ့အာယုဘော။အကြည့်တမ်းမှာလာပြီးတော့ထိခိုက်လို့ရှိရင်တိတိစိတ်အကြည့်ဒီခါလေးဆွဲဖို့ပြလိုက်တာတမ္ပါစေကအတန်ထန်းလို့အတန်မိလိုက်နိုင်တဲ့နေရာဆွဲဖို့ပြလိုက်တယ်လို့ပါဒီရှင်ဖန်းစေကလည်းမိလိုက်တဲ့နေရာမှာဆွဲဖို့ပြလိုက်တယ်လို့ပါဒီကြည့်လို့ရစကောင်းနဲ့အာယုံကြီးကိုဒီခါလေးရောက်သွားအောင်လို့အကြည့်တက်ကဆွတ်ဖို့ဆွတ်တင်ဖို့ပြလဲတယ်။အာတိယစိတ်ကကိုယ်ရှိတဲ့ကိစ္စကိုရုပ်ရှင်ဖြစ်ဖြစ်လို့ဖြစ်တယ်။ကိုရုပ်တွေကခုနကကိုရှိတဲ့ကိုရှိတဲ့ကိုအမှုပြုပြီးတော့ဟောပြီးဖြစ်မှုလေးဒီမာတိပြောကြည့်။ပူမေးအေးဒီတောင်းတဲ့စိတ်စားတဲ့ဆိုအတိအကျတည်းရတာ။ဒီကိုရှိတဲ့အတိအကျပြီးတော့ရတာ။ကျောင်းမှာလို့ပြောလို့ရှိရင်တော့ဒီကနေသိတိရေပေါ့။ဟောဒီသိတိရလေးကနေပြီးတော့ဒီမှာသိတိရေ။မာကစကြည့်လို့ဟောဒီနေရာလေးကဟောဒီနေရာလေးကသိတိရေ။လက်ရောင်းနဲ့စကြည့်လို့ပူလာလို့ရှိရင်ဟောဒီနေရာလေးကသိတိရေဆိုပါမယ်။သူ့ကိုအမိပြုတ်ပြီးတော့ဟောဒီသိတိတဲ့စိတ်ဖြစ်လာတာ။အဲ့လိုအချင်းရအမိလည်းလည်းပဲဖြစ်လာတယ်။ဘယ်လိုမှဖြစ်စေပါလိမ့်။အတွေ့အကြုံအကြည့်ရုပ်ရှိတော့တဲ့အခါမှာဒါအတိုက်အခံအခတ်ကိုကြည့်တာပဲအတွေ့အကြုံစိတ်ရောက်အောင်လို့ကိုးပြတာလည်းပဲဒါလည်းအခံတက်ကြည့်တာပဲသူ့ကိုအမိပြုပြီးတော့တွေ့ကြည့်တဲ့စိတ်ကလေးတွေဖြစ်နေတာဒီအားနဲ့ကြည့်ကြည့်ရတာလည်းပဲဒါအချင်းရအများဖြင့်အခံတက်ကိုကြည့်ရတာပဲအဲဒါအခံတက်ဖြစ်တဲ့ရုပ်ကိုကြည့်တဲ့သဘောပါပဲအတိုက်အခံဖြစ်တဲ့ရုပ်ကိုကြည့်ဖို့တော့နောက်နေကြရမှာပဲစာလုံးနဲ့လက်ကြည့်အရှင်းရပါမယ်။ဒီနေ့ဒီလိုက်ပြေတော့ဖြစ်တော့ဒါလည်းမထူကြအောင်လို့။သာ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 